တုံမြန်ပြေလို့စခန်းအသစ်ဖြစ်တဲ့ဗော့တိုချန်နီမှလွတ်တင်လိုက်တဲ့ရာသီဥတုတိုင်းဒါရီဂျိုဒူနဲ့လွတ်တင်ပြီးနိုင်ပိုင်းအတွင်းမှာအဆက်အသွယ်ပြတ်တောက်သွားတယ်လို့ရုရှားကနိုဝင်ဘာလ28ရက်နေ့မှာကြေညာခဲ့ပါတယ်။ရုရှားဟာကာဆက်စတန်ရှိဘိုင်ဂိုနာတုံမြန်ပြေလို့စခန်းကိုမိခိုနေရမှုလျှော့ချဖို့အတွက်အခုတုံမြန်စခန်းအသစ်ကိုတိစောက်ခဲ့တာဖြစ်ပြီးနောက်နေ့ကြံ့ကြော်မှုတွေနဲ့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်။ဂျိုဒူဟာစီစဉ်ထားတဲ့ပတ်လန်းချောင်းကိုရောက်ရှိခဲ့ခြင်းမရှိတာကြောင့်အဆက်အသွယ်ပြတ်တောက်သွားခဲ့တာဖြစ်ပါတယ်လို့ရုရှားအာဂါဒါ NGC Rocco's Moss ကထုတ်ပြန်ခဲ့ပါတယ်။တရင်အချက်လက်တွေကိုဝေဖန်ပိုင်းခြားသုံးသပ်နေပါတယ်လို့ထုတ်ပြန်ချက်မှာပါရှိခဲ့ပေမဲ့အသေးစိတ်အချက်လက်တွေကိုတော့ထုတ်ပြန်ခဲ့ခြင်းမရှိဘူးလို့သိရပါတယ်။အဲ့ဒီဒုံးပြန်ပြစ်လွတ်စခန်းဟာရုရှားအရှေ့ပြားဘက်မှာတည်ရှိတာဖြစ်ပြီးအခုပြစ်လွတ်မှုဟာဒုံးပြန်ပြစ်လွတ်စခန်းရဲ့တမိုင်းမှတ်တိုင်တစ်ခုလည်းဖြစ်ခဲ့ပါတယ်။ဒုံးပြန်ပြစ်လွတ်မှုရဲ့ကနဦးအစဉ်တွေဟာစီစဉ်ထားတဲ့အတိုင်းဖြစ်ခဲ့ပါတယ်လို့ရုရှားအာဂါဒါ NGC ကပြောခဲ့ပါတယ်။ဒုံးပြန်တည်ဆောင်သွားတဲ့အထက်မှာရာသီဥတုဂျိုဒုအပြင်ကနေဒါအမေရိကန်ဂျပန်၊ဂျာမနီ၊ဆွီဒင်နဲ့နော်ဝေတို့ရှိအဖွဲ့အစည်းတွေနဲ့ကုမ္ပဏီတွေမှအာကာသလေးလာရေးဆိုင်ရာပစ္စည်း၁၈မျိုးပါဝင်ခဲ့တယ်လို့သိရပါဗျ။